င်းပြည်နယ်ကော့ကလေးမြို့မှာမြို့သားဒီမိုကရေစီဖွဲ့ချုပ်ရဲ့ရုံးငတ်တစ်ဖွင့်ပွဲနဲ့ဆိုင်းဘုတ်တင်ပွဲခမ်းနားကိုဧပြီလ28ရက်နေ့မနက်9နာရီမှာစတင်ကျင်းပခဲ့ပါတယ်ဒီခမ်းနားကိုမြို့သားဒီမိုကရေစီဖွဲ့ချုပ်နိုင်ရကဦးတင်ဦးကလာရောက်ဖွင့်လှစ်ပေးခဲ့ပြီးကရင်ပြည်နယ်ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့တာဝန်ရှိသူတွေနဲ့တက်ရောက်ခဲ့ကြပါတယ်တော့ NLD ရဲ့ဖွဲ့ဝင်ဒီလိုလုံးကြီးနဲ့တိုက်ပြီးတော့ဒီလိုမြို့တိုင်းမြို့တိုင်းမှာဟိုယုံခွင့်နိုင်တာဟိုကျွန်တော်တို့အမတန်မှဂုဏ်ယူဖို့ကောင်းတယ်အဲကျွန်တော်တို့တနက်နေ့လိုက်တိုက်ပြီးတော့ယုံပူတင်မှုလို့တော့မခွင့်နိုင်ဘူးเนาะဒါကြောင့်အဲတနက်တိုက်ဝင်တာရဲ့ဒီကနေ့မှာ DKPA ဘုံမှုချုပ်စောလာပွဲရဲ့တဝန်လာကိုဘုံမှုဆန်းအောင်ကဖတ်ကြားပြခဲ့ပြီးဘုံမှုချုပ်စောလာပွဲကမိမိတို့ရဲ့တပ်ဖွဲ့ဟာဒေါ်စန်းစုကြည်နဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုအမြဲထောက်ခံအားပေးကြောင်းသူ့ရဲ့တဝန်လာမှာထည့်သွင်းပြောဆိုခဲ့ပါတယ်။အခုလိုမိလာရှိတဲ့အချိန်ကာလမှာကျင်းပပြုလုပ်တဲ့ပုဂ္ဂလမျိုးနဲ့အမျိုးသားဒီမိုကရေစီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးသိဖွင့်ပွဲအခမ်းအနားကိုတဝန်လာပြဖို့ဖွင့်ရတဲ့အတွက်ဝမ်းမြောက်ကုန်မိပါတယ်ကျွန်တော်တို့ပြုတ်တူဘောတက်ွက်ဟာအောင်ဆန်းအတော်အောင်ဆန်းကြည့်နေတဲ့ဘွားအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုအမြဲတမ်းထောက်ခံပါတယ်ဘာဖြစ်လဲဆိုတော့လူထုကိုကြိုးအတွက်လုပ်တဲ့လူထုပါတီဖြစ်လို့ပါပဲဆင်းဆက်ပြီးတော့လေတိုင်းသားပြည်သူလူထုများရဲ့လူအခွင့်အရေးနဲ့ဒီမိုကရေစီအရေးလုံးဆောင်မှုတွေမှာလေအတူတူဘွားလက်တွဲပြီးတော့နိုင်ငံကဦးတင်ဦးကအခုလိုရုံးဖွင့်ပွဲမှာတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေတက်ရောက်လာတာကိုဝမ်းသာချေနဲ့ဖြစ်မိကြောင်းနဲ့တိုင်းရင်းသားတပ်ဖွဲ့တွေကိုလည်းသူ့အနေနဲ့လေးစားချစ်ခင်ကြောင်းလာရောက်အားပေးကြတဲ့ပြည်သူတွေကိုမိန့်ခွန်းစကားပြောကြားခဲ့ပါတယ်။လက်နက်ကိုင်အဖွဲ့ဒါတည်တည်တော်စီစီသားမှာဘုရားတော်တော်ပါတည်တည်တော်စီစီသားများဇိုးဆိုတာစီစီဇိုးတည်တည်တော်ဇိုးဆိုတာမရှိဘူးလေ။ဒါမင်းလည်းအရာကြီးဆိုဆိုတာတော့ရှိတယ်အဲ့လိုပြောတာရှိတယ်ဒီတော့ခင်းလေးဆောက်ချက်နဲ့ပြုလို့အားလုံးကျွန်တော်အားကိုးပါတယ်ဘောကျွန်တော်ဘယ်လိုက်ကအဖွဲ့ကြီးနဲ့ပတ်သက်လို့ရှိရင်ဘာဟာဘယ်ဖြစ်ဖြစ်တရားဝင်ကြီးမှာပါတယ်ဟာကျွန်တော်တို့တန်ရင်းသားတမတော်တပ်ဖွဲ့ဝင်များကျွန်တော်အင်တာမပဲလေးစားပါတယ်ချစ်ခင်ပါတယ်ဒါမင်းကျွန်တော်ဟာပို့ပြီးတော့ကျွန်တော်တို့အားလုံးအပါအဝင်ဒီလူလူတရားလုံးကိုဒီနဲ့ပေါ်ပြီးတော့ချစ်တဲ့သူပါလို့ပြောရင်ဒီလိုပဲဒီခမ်းနားကိုကော့ကလေးမြို့ကမြို့ကံပြည်သူလူထုရာနဲ့ချီတက်ရောက်အားပေးခဲ့ကြပြီးနေ့လယ်7:00နာရီခန့်မှာတော့အခမ်းအနားအောင်မြင်စွာပြီးဆုံးခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။